Nhưng mà coffee mix thì ta đang chơi nét đẹp đi. Grand Palace Myanmar Coffee Mix. Okay, ကျွန်တော်ဇလန်းလွဲရိုက်ဖို့ရှိပါတယ်ကြာ။အဲဇလန်းလွဲကဘယ်လိုပုံစံမျိုးလေးလဲဆိုတော့နည်းနည်းအာ drama ပါမယ်, romance ဖြစ်မယ်, အာပြီးွားရင်နည်းနည်း fantasy လည်းနည်းနည်းဆန်မယ်ပေါ့။အဲ့လိုလေးပါပဲ။ဘာလို့လဲဆိုတော့ဟိုမလုပ်ရသေးတော့အရင်မပြောခြင်း။ဘာလို့လဲဆိုတော့ဟိုဘယ်လိုပြောရမလဲ။ဟိုပြောပြီးွားတော့မှဟိုညွန်နေတာလို့မဖြစ်လာလို့ရှိရင်ဒါတို့ငနေရင်းနေခံရခဲ့တယ်အားကြောင့်ဟိုနည်းနည်းလေးပဲပြောလိုက်တော့အလူကြီးပိုင်းပုံစံဖြစ်မယ်ပေါ့ဟုတ်ကဲ့ဟုတ်လူငယ်ပေါ့ဟုတ်ဇလန်တွဲတွေဒါဘယ်လိုပဲဖြစ်ဖြစ်ဒီလိုမျိုးကျွန်တော်တို့ဘယ်လိုပြောမလဲဗီဒီယိုလောကနည်းနည်းလေးခက်ခဲဖြစ်နေတဲ့အချိန်မှာဒီဇလန်တွဲတွေပေါ်လာတော့ဘယ်လိုပဲဖြစ်ရင်ဒါအားရစရာပါပဲအလူငယ်တွေရောပြီးတော့အသစ်တွေအတွက်ကောဒါအများကြီးခွင့်လန်းလေးဖြစ်တယ်ပြီးတော့ဟိုတကယ်ဗီဒီယိုရုပ်ရှင်တွေကြိုက်ကြတယ်ပိတ်သက်တွေဆိုလို့ရှင်လည်းဒါဘာမှခက်ခဲမရှိတော့ဘူးအခွေသွားသားရှားလည်းမလို့တော့အိမ်မှာ TV လေးကိုကလုံးနေလေးဖွင့်ပြီးရောကြည့်လိုက်ရုံပဲဆိုတော့ဘယ်ဖြစ်အလုံးနဲ့ဆင်ပြေပါလေဗျဟုတ်ကဲ့အော်ဘယ်လိုပြောလဲအော်ကိုကိုကတော့ဘယ်လိုအမြဲတမ်းတော့ကလေးလိုလဲမသာဘာသူ့နေရာလေးနဲ့သူပေါ့ဟိုမိသားစုနဲ့ရှိတဲ့အချိန်ကြရင်လေကလေးဆန်တဲ့နေရာမှာကလေးဆန်ရတယ်တခါလေးကြရင်လူကြီးနဲ့စကားပြောတဲ့အခါအာလူကြီးဆန်တဲ့အချိန်ကြရင်လေလူကြီးဆန်ကိုကိုကဘယ်လိုမြင်လဲဆိုရင်တော့ကိုကိုအီစီခွေးလိုပဲမြင်ပါလေဗျရှိပါတယ်ဆိုပေမဲ့လည်းအဲ့လိုပေါ့အရင်ကိုနဲ့အရင်မလိုက်မဲ့ character မျိုးကြီးကြတော့နည်းနည်းတော့ဟိုစောင့်ရသေးတာပေါ့အရင် heavy ကြီးကိုကအခုမှအသက်ကအခုမှ16ပဲရှိသေးတယ်အရင် heavy ကြီးကြပြန်တော့လေအာဒါပြိသက်ပြောမှရှိမယ်အာပြီးတော့ရှင် character မလိုက်တာတွေပါရှိမယ်ပေါ့အဲ့တော့ကိုနဲ့တိုက်ဖက်မဲ့ character ကိုအရွယ်လေးနဲ့လှုပ်လို့ရမဲ့ character မျိုးတော့ပဲလှုပ်ပါရပြဟုတ်ခက်ခဲတွေ့လားဆိုတော့ဒါကတော့ဘယ်လိုပြောရမလဲပြိသက်ဆိုတာကတော့မိဘကြီးလိုပဲလေဟိုကျွန်တော်အမျိုးရေးပြောနေကြစကားပါပဲဟိုပြည်သက်ဆိုတော့ဒါမိဘကြီးလိုပဲကိုယ့်ရဲ့သားသမီးဘလောက်ပဲအသက်အရွယ်ကြီးလာကြီးလာသူ့ဘာသူဘလောက်ပဲဟိုမိမကြီးပဲရရရခလေးကြီးပဲမွေးမွေးတဲ့မျိုးလုံးနဲ့မှာခလေးလိုပဲမြင်ကြလေအဲ့လိုပဲပြည်သက်တွေကလည်းအဲ့လိုပဲခလေးလိုပဲမြင်ကြမှာပါဒါပေမဲ့လေဟိုပေါ့ပြောပြမယ်ဟိုသူ့အရွယ်နဲ့သူ့အချိန်ကာလနဲ့ဒါရှိပြီးသားလေဘလောက်ပဲဒီပဲရောက်လာပြီဆိုတော့တော့ဒါပြည်သက်တွေဘက်ကလည်းလက်ခံမိဖို့လိုပါတယ်အဲ့လိုလည်းတောင်းဆိုပါရစေဟုတ်ဒါတော့ပြဿနာတစ်ခုပါပဲဒါကတော့ကျွန်တော်လောလောဆယ်ဖြေရှင်းရမယ့်ပြဿနာပေါ့ဘဝမှာဖြေရှင်းရမယ့်ပြဿနာဆိုတော့ဒီတစ်ခုပေါ့အာဘယ်လိုပြောရမလဲတခြားလူတခြားယောက်ျားလေးတစ်ယောက်တခြားယောက်ျားလေးတစ်ယောက်ရွှေရှင်ရိုက်တယ်အဲသူကလေးမျက်နှာလေးပဲသို့တော်ညာလေးပဲသူ့ကိုငယ်တော့ကမြင်ခဲ့ရမှာဟုတ်ဘူးကြီးလာမှမြင်ရလေကြီးလာမှမြင်ရတော့သူလူကြီးတယောက်အနေနဲ့တတ်မှတ်လို့ရကလေးမျက်နှာလေးနဲ့ချစ်စရာလေးဒီကောင်လေးရဆိုပြီးတော့အာဒါလူကြီးဆိုပြီးသူတတ်မှတ်လိုက်တယ်ကျွန်တော်ကျောက်အဲ့လိုမဟုတ်ငယ်တဲ့မြင်လာဖြစ်တဲ့အတွက်ကလေးလိုပဲအာဒီပေါ်မှာမြင်ခဲ့ရလေတိတိလေးကိုပဲမြင်ခဲ့ရကျွန်တော်မျက်နှာမြင်လိုက်အကလေးမျက်နှာလေးပဲပြေးမြင်နေကြတာဆိုတော့ဒါကတော့နည်းနည်းတော့ဖြောက်ဖို့တော့ခက်တယ်လောစီတော့ဖြေရှင်းရမယ့်ပြဿနာဆိုတော့အဲ့ဒါပဲဘလူဖြေရှင်းရမလဲဆိုတော့ဖြေဖြေနဲ့တော့ဟိုဒီရဲလိုက်ဆိုတော့ဖြေဖြေတော့စူးစမ်းပြနေရပါပဲအာဝေဒတိဘက်ကလည်းဒါအတိမတ်ပြုပေးဖို့ဒါလိုအပ်ပါတယ်အဲ့ဒီအတွက်လည်းကျွန်တော်ခုနပြောသလိုထပ်ပြီးတောင်းဆိုပါတယ်လွဲပြေရားစီခြင်းပါတယ်ဘသူ့အမှန်ဆိုရားစီခြင်းပါတယ်ဒါကလေးမှမဟုတ်ဘူးကိုယ့်ရဲ့အတူတူလုံနေကြကိုယ့်ရဲ့လောကထဲမှာဒီနုပညာလောကထဲမှာအတူလုံနေကြသူတွေအကုန်လုံးရစီစင်းတယ်။ဘာဖြစ်လို့လဲဆိုတော့အကုန်လုံးကတော်ပြီးသားပါ။တော်ပြီးအကုန်လုံးကတော်ပြီးသားပါ။သို့တော်ညာလည်းပဲဟိုဘယ်လိုပြောရမလဲ Academy ဆိုတာကနက်ကြီးတယ်။အာပြီးတော့ဟိုဘယ်လိုပြောရမလဲကိုဘလောက်ပဲအရေးချင်းရှိပြီးတော့ဘလောက်ပဲဟိုတော်နေပါစေ။သို့တော်ညာလည်းပဲကံပါမှရနိုင်မဲ့ခွင့်လေးရှိတယ်။အဲ့လိုမျိုးဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဟိုရစီခြင်းနဲ့ဘယ်သူမှမဆိုရစီခြင်းလေဒါပေမဲ့အကုန်လုံးကတော့တေချာတာကတော့ပြည်သက်တွေပြီးတဲ့ Academy ကတော့ဒါကျွန်တော်တို့တေဥဆောင်တေဥဆောင်ဒါိုင်းမှာရှိပါတယ်ပြည်သက်တွေပြီးတဲ့ Academy ကျွန်တော်တို့မှာဆိုရင်အိမ်မှာအများကြီးပဲပြရစရာရှိတာဆိုပြရစရာမရှိဒါပေမဲ့သူတို့ပြောနေရဲ့စကားလေးနဲ့ရှင်နေမှာဆိုရင်တော့ကျွန်တော်တို့ပြည်သက်တွေပြီးတဲ့ Academy ရပြီးသားပါတော်တော်ညာလည်းပဲအဲ့လိုမျိုး Academy ပါပဲပေးဖို့ပါဖို့ဆိုရင်တော့ကျွန်တော်အကုန်လုံးရစီခြင်းပါပဲပြီးတော့ဒီညီလေးနှစ်ယောက်အာသူတို့ဆိုလို့ရှင်လည်းတကယ်ကိုကောင်းပါတယ်တကယ်ကိုကောင်းပါတယ်ဘယ်လိုပြောမလဲအရေးချင်းလေးရှိရဲ့အာကျွန်တော်တို့ဒီကနောက်ပိုင်းမှာခလေးတို့ဆောင်တိတ်မတွေ့ရအောင်အခုမှအများကြီးပေါ်လာတယ်ပေါ်လာပြီးတော့အများကြီးကြိုးစားလာကြတယ်အဲ့လိုကြိုးစားလာလဲတွေ့ရတဲ့ဝမ်းလဲဝမ်းသာတယ်ဟိုသူတို့ရစီချင်းလားဆိုတော့လဲရစီချင်းပါတယ်ဘာလို့လဲဆိုတော့အနုပညာလောကမှာဒါငွေဘိုးကမှတ်တိုင်လေးတစ်ခုပေါ့မှတ်တိုင်လေးတစ်ခုကိုသူတို့စိုက်ထူသွားစီချင်းတယ်ဟုတ်တွေ့ဘူးပါတယ်တွေ့ဘူးပါတယ်တခါလေးအပြင်ဒီမှာသွားတဲ့ခါလေးတွေ့ဘူးပဲအာသူတို့ interview လေးလည်း live ရှိဖြစ်ပါတယ်ချစ်စရာကောင်းပါတယ်ဟုတ်ဟုတ်ကဲ့အဲ့လိုပေါ့ဟို trailer ထဲမှာတော့တော်တော်များများတွေ့လိုက်ပြီတယ်ဟုတ်ကဲ့ဟုတ်ကောင်းပါတယ်သူလူကြီးတွေလည်းတီချာတင်ပြထားရလို့ထင်တယ်ကလေးတွေလည်းအကောင်းဆုံးစူးစမ်းထားရလို့မြင်နေပြကောင်းပါတယ်
လွန်ပြီလဲဆိုတော့ဘေးတော့ရပါဘောမဘေးတော့မရဘူးဒါတော့တို့ဘလို့ရေအစီမင်းစီကန်းကြီးခြားထားလဲဆိုတော့ကျွန်တော်လည်းမသိဘူးဒါပေမဲ့အကိုဘက်ကတော့အကောင်းဆုံးကြိုးစားကြရတာပါပဲလေအဲ့တော့ဘလို့ပဲဖြစ်ဖြစ်ဘသူတွေဘလို့ပဲဟိုသူစီမင်းစီကန်းကြီးပဲတမတမကိုဘက်ကတော့ကိုတောင်းဝင်ကိုချင်းအောင်အကောင်းဆုံးရုပ်ဆောင်ဝိုင်းတော့ဒါတော့ဟိုဘလို့ပြောရမလဲခုနပြောလို့ကန်ဒီစမ်းနေလေလေအများကြီးတဆိုင်နေဆိုတော့ကျွန်တော်ကတော့အဲ့ဘိုင်းကိုအများကြီးထွေထွေမပြောတတ်ဘူးနားလည်းတိတ်လည်းနားမလဲဘူးဟိုမပြီးတဲ့ဘောကိုလည်းဘာမှလည်းသွားပြောစရာမရှိဘူးအဲသူတို့အဲဘယ်လိုပြောရမလဲထိုက်တန်နေဆိုရင်တော့ဒါပေးမှာပါပဲခွေတုံးကတော့မထိုက်တန်ခဲ့တဲ့ကိုယ်တွေတိတ်ပြီးတော့ရေချင်းမပြေွားခဲ့လို့ပဲကိုယ်စိတ်ထဲမှာမှတ်ထားလိုက်တယ်ကျတော့ပါပဲဟုတ်ကဲ့အငယ်ရအဘိဇာရတော့အားလုံးကျေးဇူးတင်ပါတယ်အပြီးတော့နောက်ပိုင်းလေးအနုပညာလို့အများကြီးလို့ရှိပါတယ်ပြီးတော့အပြုမှုပြောဆိုအမားရင်းလေးရှင်လေခွင့်လို့ပြချာကိုပြောချင်ပါတယ်ဗျဟုတ်ကျေးဇူးတင်ပါတယ်ဗျ